สิ่งกับมูนังเงามาเองกูลงในเด็กมาเอ็มยี่ขังอ่ะเฟฟอรี่คนนี้เนี่ยเนี่ยในใบมาเสียดาวเวียนแต่ชูจัดดาวกางมูราช่างสุราเรียงนี่จะอยากเสียกันมาหุ่นปลายากันนี่คู่ลูกเสียงยาวลาลูกกายกันเช่มาเอ็มยี่ขังอ่ะอาราฟิโกเปียวบาร์เลยเนี่ยในสัตว์ชั่วปุ๊บเสียดาวเวียนมูเลจ้ามาลูกพิจารณาเสียงกูหุ่นปลายากันบ้าตัวเนี่ยมาคำพิจารณากูมีเนี่ยสิ่งกับบุญเยริกาลูน่าเตียงกูขอไล่ไปเลยตัวกูมีเนี่ยเนี่ยขามาจันทร์วันลาลงอ่ะ
ผมขอเสียเพื่อสมุดเดียวกันเนาะที่ยังต้อยยังมาลาบเนาะทัดยีบาลาบอที่เราต้องงานเรียนกับอะไรเงี้ยอันนี้คือเสียเจอไอเดียมาตัวเดียวเนาะเสียเป็นเลยสิจังเนาะมาเอเชียตะที่เนาะเอเชียเสียวยังไม่เป็นอะไรเสียจังเนาะไอจังเนี่ยไม่ใช่ตัวอะไรอ๋อนี่มันเนี่ยตัวอะไรตัวตัวเหมือนตัวอะไรเลยงั้นมาเนี่ยมาตัวนี่มาบ้านมาบ้านมาลาบเนาะเสียวยังพี่ใส่มาเวลาเนี่ยจะอุ่นเนี่ยเป็นเนี่ยมึงเล่าอันนี้ที่เอทุกเรื่องไปอะไรไปอะไรงั้นจ
တရုတ်နိုင်ငံကိုအလဲအပတ်ခီးသွားပြီးတဲ့နောက်ပြောင်းလာတဲ့အချိန်မှာဖျားနေတဲ့အကြောင်းအင်းရှင်အမျိုးသမီးနဲ့အတူပိုက်တချောင်းသဲကိုတုံပြီးအချိုရည်တောက်ပြီးတဲ့နောက်မှာလက်ချောင်းနာတာတွေခြောက်ဆိုးတာတွေကိုပူတာတွေကိုဖြစ်လာခဲ့တာပါအင်းရှင်ကဆေးကမပြပေးလို့ဘလို့လို့ရမလဲဆိုပြီးအကူအညီတောင်းတဲ့စာကို February 9ရက်နေ့ကစင်ကာပူရောက်ရှင်မြန်မာမား Facebook စာမျက်နှာမှာတင်ထားတာကိုတွေ့ရပါတယ်အဲ့ဒီညနေမှာပဲဈေးသွားရင်စေယုံရောက်ခဲ့ရတာပါစင်ကာပူနိုင်ငံမှာတော့ဆေးရုံရောက်လာပြီးဆေးဝါးကုသဆေးမတက်နိုင်တဲ့နိုင်ငံသားတွေကိုအစိုးရကအကုန်ကြခံပေးတာတွေရှိတတ်တယ်ဆိုပေမဲ့ဆေးရုံတက်နေရတဲ့အိမ်အကူမျိုးသမီးကတော့စိတ်တက်ကြနေတာတွေတွေ့ရတယ်လို့သူကိုကူညီပေးနေတဲ့စင်ကာပူနိုင်ငံက Heaven's Hand for Migrant Worker အဖွဲ့ကဒေါ်အေးမာကပြောပါတယ်စင်ကာပူနိုင်ငံမှာအိမ်အကူလုပ်နေတဲ့မြန်မာအမျိုးသမီး6000ကျော်ရှိပါတယ်အင်းရှင်အများစုကတပတ်ကိုတရက်အိမ်အပြင်ထွက်လာခြင်းကိုမက်လာကုန်းအထိအပြင်မထွက်ဖို့တားထားတယ်လို့လည်းဒေါ်အေးမာကပြောပါတယ်ဘာဖြစ်လို့အင်ရှင်တွေကစိုးရိမ်တာကသူတို့ကဆန်ဒေးတိုင်းမှာ off ရတယ်အပြင်ထွက်ခွင့်ရတယ်အပြင်ထွက်ခွင့်ရလို့ရှိရင်ယောဂါတွေပါလာလိမ့်မယ်အဲ့ဒီကြောင့်မို့လို့အင်ရှင်တွေကကားထားတယ် off day လို့မပေးထွက်သေးဘူးပေါ့နော်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ဒီယောဂါကဒီအိမ်အကူလေးကကူးလာတယ်ဖြစ်ချင်မှဖြစ်နေတကယ်တော့အင်ရှင်ကတော့သူအလုပ်ထဲမှာကူးလာနိုင်တယ်အပြင်ဘက်ကလည်းယထာလမ်းကားတွေပေါ်မှာကူးဆက်လာနိုင်တာလည်းဖြစ်နိုင်တယ်လေဒါပေမဲ့တကယ်တမ်းဖြစ်လာမယ်ဆိုလို့ရှိရင်တော့အစိုးရအနေနဲ့ဘယ်သူပဲဖြစ်စီဖြစ်စီနိုင်ငံသားပဲဖြစ်သူတို့ရဲ့နိုင်ငံသားပဲဖြစ်စီအစိုးရကတော့တော်လေးကိုကုသမှုတော့ပေးထားတယ်အဲ့ဒါကိုကျွန်တော်တွေ့နေရကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်တဲ့ဆောင်ရံရှောင်ရံတွေသတင်းအချက်လက်တွေသတိပေးချက်တွေကိုစင်ကာပူနိုင်ငံအစိုးရကထုတ်ပြန်တာသတင်းတွေကနေသာရယူနေရတဲ့အကြောင်းစင်ကာပူနိုင်ငံမှာရှိတဲ့မြန်မာတန်ရုံးကနေတော့ဘယ်သတင်းအချက်လက်မှထုတ်ပြန်တာတွေမရှိတဲ့အကြောင်းအလို့သမားအရေးကူညီပေးနေတဲ့အဖွဲ့တွေကပြောပါတယ်အကူလုံသမားအခက်ခဲတွေနဲ့ပတ်သက်ပြီးမြန်မာတန်ရုံးကိုအကူအညီတောင်းခဲ့တော့ကမရခဲ့ဘူးလို့လည်းဒေါ်အေးမာကပြောပါတယ်မြန်မာတန်ရုံးကအရင်ကတော့အရန်ကောင်းနေအရင်ကတော့သူတို့ရဲ့ကြီးပါရောက်သူသမားတွေပေါ်မှာတော်တော်လေးကိုကူညီရတဲ့ passion နဲ့ပေါ့နော်စိတ်ထဲကဦးလိုက်တိုင်းတိုင်းကူညီတယ်အခုနောက်ပိုင်းမှာတော့ကုဝင်လင်းလင်းကြောရရင်သူ့ရဲ့ကူညီမှုကလုံးဝအားမရဘူးကျွန်တော်တို့ဆိုအင်အကူလေးတွေကိုကူညီရတဲ့အဖွဲ့ဖြစ်တယ်အဲ့တော့သူတို့ကအခက်ခဲဖြစ်တဲ့သူတို့ကိုပြောလို့ရှိရင်ပေးရင်ရှင်ရေးကြတော့မှသူတို့ကိုဆက်ွယ်ပါဆိုပြီးကျွန်တော်တို့ email တွေပြန်နေ message တွေပို့တယ်အဲ့တော့သူကတင်မယ်ဖြစ်ဆိုတော့သူကကူညီပေးမယ်။တန်တဲ့ကိစ္စမှာတော့သူတို့အဲ့လိုမျိုးတက်ကြွမှုသိပြီးတော့မရှိဘူး။ဒါပုံမှန်လေးနဲ့ပြပြတာပါနော်။စင်ကာပူနိုင်ငံကိုရောက်နေတဲ့မြန်မာအလို့သမားတွေကိုအကူအညီပေးတာနဲ့ပတ်သက်ပြီးမြန်မာတန်ရုံးကို RFA ကဆက်သွယ်မင်းမြန်ပေးမယ်ဆက်သွယ်လို့မရခဲ့ပါဘူး။စင်ကာပူနိုင်ငံမှာ February 10ရက်နေ့ထိကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူအယောက်40ရှိသွားပြီဖြစ်တယ်လို့စင်ကာပူအစိုးရကထုတ်ပြန်ထားပါတယ်။စင်ကာပူရောက်မြန်မာနိုင်ငံသားတယောက်ဖြစ်တဲ့မတဲတဲမေမေကလက်ရှိအခြေအနေကိုအခုလိုပြောပြပါတယ်။စင်ကာပူအစိုးရကအခု mask တွေဝေတယ်အလုံးယုံနေမှာ temperature မနက်တခါညတခါတိုင်းခိုင်းနေဖျားဆီးရဲလို 38 degree celsius ဆာဖြစ်လာတာနဲ့အကုန်လုံးစေကန်းသွားခိုင်းနေအိမ်မှာအနားယူခိုင်းနေအဲ့လိုမျိုးတွေတော့လုပ်တယ်ပြီးရင် lift တွေ public area တွေမှာတန်ရှင်းမှုအဓိကရှိအောင်လို့တန်ရှင်းရေးတွေလုပ်ခိုင်းနေအဲ့လိုမျိုးတွေတော့ညွှန်ကြားထားတယ်လူစုလူဝေးတွေနေရာတွေကိုမသွားဘူးဖြစ်နိုင်ဆုံးပါတီတွေဘာတွေမလုပ်ဖို့အဲ့လိုမျိုးတွေတော့ကြော်ညာထားတယ်စင်ကာပူနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ပိုးကူးစက်မှုကိုအဝါရောင်ကနေလင်းမော်ရောင်အဆင့်အထိတတ်မှတ်ပြီးသတိပေးထားပါတယ်အဲ့ဒီလိုသတိပေးတာတွေကြောင့်ပြီးခဲ့တဲ့ရက်ပိုင်းမှာဈေးဝယ်စင်တာတွေမှာအခြေခံလူသုံးကုန်ပစ္စည်းတွေစားတောက်စရာတွေကိုအလူရက်ဝယ်ယူစုဆောင်းတာတွေလည်းရှိခဲ့ပါတယ်ဒါကြောင့်အခြေခံလူသုံးကုန်ပစ္စည်းတွေကိုအကန့်အသတ်နဲ့သာရောင်းချဖို့ကြေညာချက်ကိုထုတ်ပြန်လိုက်ပါတယ်
Singapore Soyaga, Lutia, the chain weighing, San Nato, Cowswell Little, in the long sucku, a bowing, tissue little. Hindi hey yoko, a miazon, dola, hazebu, where you nine elo, candalaba. Dilo candalabi me, Lutia, long loud depaman up chitajang, so is the amshibulu, Singapore Yamanang and Nariga, your jabarishi.